ရှင်တင်စားမှုအခန်းကဏ္ဍလျှော့ချဖို့နဲ့အခြေခံပညာထက်တန်းကျောင်းတွေမှာမူရင်စေဝါသုံးဆွဲမှုရှိနေတာတွေကိုကိုင်းတွေ့ဖို့တနင်္သာရီတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာလဲလဲမော်မှပြောကြားခဲ့ပါတယ်။ဇူလိုင်လ28ရက်နေ့ကဘိန်းမြို့ပညာရေးဌာနမှခရိုင်ပညာရေးမှုမြို့နယ်ပညာရေးမှုအထက်တန်းကျောင်းတွေနဲ့အထက်ကသုံးကျောင်းမှာတွေ့ဆုံချိန်မှာပြောကြားခဲ့တာဖြစ်ပါတယ်။ချင်းကြီးပြည့်ပြောင်းဒီမှာဆောင်ပြည့်စေခြင်းပါပါကို့အထက်တန်းကျောင်းကြီးမှာမွေးစေဝါဝင်ပြီးတော့ပေါ့နော်အဲတိုးနေပြည့်စင်နေတာဒါတွေကလည်းဆက်ဆံမတို့ပဲပို့ပြီးတော့တည်ပါပါကျမတို့ထက်ဆိုင်ဆက်ဆံမိုက်တွေကပို့ကြည့်ရယ်ပို့ကလေးချင်းကြီးကြည့်မယ်ဘလို့ယွင်းနေတယ်ဘလို့ဖြစ်နေတယ်ဆိုဆက်ဆံမိုက်တို့ပဲတည်တာဖြစ်ပါတယ်ဆိုရဲတက်ဖွဲ့ကလည်းဒီတောင်းလို့ရပါတယ်လမ်းမဆက်တဲ့ခက်ခဲပြီးသွားလာဖို့မလွယ်ကူတဲ့ကျွန်းစုမြို့နယ်နဲ့တနင်္သာရီမြို့နယ်အတွင်းမှာရှိတဲ့ကျောင်းတွေမှာမူလာတန်းဆရာဆရာမတွေကိုဒေသခံတွေထဲမှကိုရန်အောင်ဆယ်တန်းတက်မြောက်သူတွေကိုဦးစားပေးခံတာပေါ့နဲ့ဒီစနစ်ကိုလမ်းမဆက်တဲ့အနေထားပေါ်မူတည်ပြီးအကောင့်ထွေးဖို့ဆောင်ရွက်ပေးဖို့လည်းတက်ရောက်လာတဲ့ကျောင်းဆရာဆရာမကြီးတွေကတင်ပြခဲ့ပါတယ်။ကျောင်းပညာရေးကဏ္ဍတိုးတက်မြင့်မားလာဖို့အတွက်အတွေ့အကြုံရှိဆရာဆရာမကြီးများတက္ကသိုလ်ကဆရာဆရာမကြီးတွေကိုဖိတ်ခေါ်ပြီးပညာရေးဆွေးနွေးပွဲတစ်ခုကိုလည်းဘိန်းမြို့မှာပြုလုပ်ပေးသွားမယ်လို့ဝန်ကြီးချုပ်မှပြောကြားခဲ့ပါတယ်။